ပြည်ထောင်စုတော်ဝင်လုံးငြိမ်းချမ်းသွားပြီဆိုပါကအချိန်တိုအတွင်းပြည်내နဲ့တိုင်းဒေသကြီးများအရှိန်အဟုန်နဲ့တိုးတက်ဖွံ့ဖြိုးလာမယ်လို့အခိုင်အမာယုံကြည်ကြောင်းနိုင်ငံတော်သမ္မတဦးမြင့်ရဲ့82နှစ်မြောက်ပြည်ထောင်စုနေအခမ်းအနားကိုပေးတဲ့တော်ဝင်လာမှာထည့်သွင်းပြောကြားထားပါရယ် ဖေဖော်ဝါရီလ22ရက်နေ့မှာကြာရောက်တဲ့82နှစ်မြောက်ပြည်ထောင်စုနေအခမ်းအနားကိုနေပြည်တော်ရှိမြို့တော်ခမ်းမရှိကွင်းပြင်မှာကျင်းပပြုလုပ်ခဲ့တာဖြစ်ပြီးမြန်မာနိုင်ငံတော်သမ္မတဦးမြင့်ပေးပို့တဲ့တော်ဝင်လာကိုဒုတိယသမ္မတတဦးမြင့်ဆွေကဖတ်ကြားသွားခဲ့တာဖြစ်ပါတယ် ပြည်ထောင်စုငြိမ်းချမ်းရေးညီလာခံ28ရာစုပင်လုံးဟာတိုင်းရင်းသားပြည်သူများနှစ်ပေါင်း80ကျော်မျှော်လင့်တောင်းတခဲ့ရတဲ့ဒီမိုကရေစီဖက်ဒရယ်ပြည်ထောင်စုအိမ်မက်ကိုလက်တွေ့ကျကျတည်ဆောက်ပုံဖော်နိုင်ဖို့ကြိုးပမ်းနေခြင်းဖြစ်ပြီးပြည်ထောင်စုတော်ဝင်လုံးငြိမ်းချမ်းသွားပြီဆိုပါကအချိန်တိုအတွင်းပြည်내နဲ့တိုင်းဒေသကြီးများအရှိန်အဟုန်နဲ့တိုးတက်ဖွံ့ဖြိုးလာပြီးတိုင်းရင်းသားပြည်သူတွေရ
ပြည်သူများအချင်းချင်းနားလည်မှုလွဲမှာယုံကြည်မှုနေပါတန်တရားများပွားများလာကပြည်တွင်းလက်နက်ကိုင်ပဏိပခါတွေဖြစ်ပေါ်လာခဲ့ရာနှစ်ပေါင်း80ကျော်ကြာယနေ့ထက်တိုင်ပြည်တွင်းစစ်ငြိမ်းချမ်းနိုင်သည့်မရှိသေးကြောင်းယခုအခါအနာဂတ်ဒီမိုကရေစီဖက်ဒရယ်ပြည်ထောင်စုကိုတည်ဆောက်ပုံဖော်နိုင်မှုအတွက်ပြည်ထောင်စုငြိမ်းချမ်းရေးညီလာခံ28ရာစုပင်လုံးကိုလည်ကျင်းပနေပြီဖြစ်ပါတယ် 28ရာစုပင်လုံးမှာနိုင်ငံတော်အစိုးရနဲ့တနိုင်ငံလုံးအဖြစ်ခက်ရစေးရေးသဘောတူစာချုပ်လက်မှတ်ရေးထိုးထားတဲ့တိုင်းဒေသလက်နက်ကိုင်အဖွဲ့အစည်းများအကြားတွဲဆုံညှိနှိုင်းဆွေးနွေးလျက်ရှိရာဒီမိုကရေစီဖက်ဒရယ်အခြေခံမူ50%ပြည်ထောင်စုသဘောတူစာချုပ်ရဲ့အစိပ်ပိုင်းနှစ်ခုအဖြစ်ချုပ်ဆောင်နိုင်ခဲ့ပြီဖြစ်ကြောင်းတချိန်တည်းမှာပဲအားလုံးပါဝင်ရေးမူကိုအခြေခံလျက် NCA လက်မှတ်ရေးထိုးမပြုရသေးတဲ့တိုင်းဒေသလက်နက်ကိုင်အဖွဲ့အစည်းများနဲ့ပါတွဲဆုံဆွေးနွေးရေးလမ်းကြောင်းမှာတဆင့်ငြိမ်းချမ်းရေးပန်းနိုင်ကိုရှောင်လန်းလျက်ရှိတယ်လို့လည်းသမရရဲ့တဝန်လောင်းမှာပြောကြားထားပါတယ် အဲ့ဒီနောက်နိုင်ငံတော်ကအကောင့်တွေပေါ်ဆောင်ရွက်လျက်ရှိတဲ့ဒီမိုကရေစီဖက်ဒရယ်ပြည်ထောင်စုကြီးပေါ်ပေါက်လာရေးငြိမ်းချမ်းရေးနဲ့အမျိုးသားပြန်လည်တည်မြဲရေးပြည်သူများရဲ့လူမှုစီးပွားဘဝဖွံ့ဖြိုးတိုးတက်ရေးတာယာဝါပြောရေးလုပ်ငန်းစဉ်တွေကိုတိုင်းရင်းသားပြည်သူတွေကနိုင်ငံတော်အစိုးရလွှတ်တော်တပ်မတော်နဲ့အတူတကွလက်တွဲပူးပေါင်းဆောင်ရွက်ကြဖို့ကိုလည်းနိုင်ငံတော်သမ္မတကတိုက်တွန်
ဒီမှာဥက္ကဋ္ဌများဝင်ကြီးဌာနအသီးသီးမှပြည်တော်စုဝင်ကြီးများတမရော်အရာရှိကြီးများနဲ့ဌာနအသီးသီးမှဝန်ထမ်းများတက်ရောက်ခဲ့ကြပါရယ်။